ဗုဒ္ဓံပုစေမေဓမ္မံပုစေမေသံဃံပုစေမေပူဇော်ပါယချင်းများဘုရားကျွန်တော်များပုံရတော်ဗေဒင်ဆာယံ၌ထောင်းရန်ကုန်မြို့တော်မှစာထဗေဒင်မဲ့အပရိသတ်ဓမ္မရှင်များအားလုံးကိုယ်စိတ်နှပြအကျမ်းချမ်းသာပါစေကြောင်းဥစ္စာပဏာမနှုတ်ခွန်းဆက်တာအပ်ပါれမင်္ဂလာပါကျွန်တော်များပုံရတော်ဗေဒင်ဆာယံ၌ထွန်းဤ2020နဲ့လေခွန်းနဲ့အောက်တိုဘာလတလတာကံကြမ္မာကံစာတာဟော့စတန်လေးကိုလိုင်းရှက်ပေးတဲ့မိတ်ဆွေများထမင်းရှင်များအားလုံးကြမ္မာချမ်းသာပါစေကြောင်းဥစ္စာပဏာမနှုတ်ခွန်းဆက်တာအပ်ပါတယ်တန်ငင်းငွေသားသမီးများတနင်္လာသားသမီးများအင်္ဂါသားသမီးများဘုဒ္ဓခူသားသမီးများဂျာသာပရိသားသမီးတောက်ကြသားသမီးစန္ဒီသားသမီးခုနှစ်နှစ်ခုနှစ်နာတော့ခုနှစ်သားသမီးတို့ရေကံကြမ္မာကံစာတာဟော့စတန်လေးကိုဆက်အနေနဲ့အထူးပဲဆွေးနွေးဟောပြောပေးသွားပါမယ်။ဥစ္စာပဏာမစာနေနဲ့ဆွေးနွေးဟောပြောပေးသွားခြင်းနဲ့နေနံလေးကတော့တန်နင်းငွေသားသမီးကံကြမ္မာကံစာတာဟော့စတန်လေးပဲဖြစ်ပါတယ်။တန်နင်းငွေသားသမီးခင်ဗျာ2020နဲ့လေခွန်းနဲ့အောက်တိုဘာလမှာမမျော်လင့်ပတ်မူခင်ကိစ္စတို့ရင်ဆိုင်ဖြစ်ရှင်ညာကိန်းကြီးထမပါဝင်နေတဲ့လုပ်ငန်းရေးပိုင်းဆိုင်ရာမှာအတိုက်ခတ်တို့နဲ့ပတ်သက်ပြီးတော့ကြုံတွေ့ရင်ဆိုင်ရမယ်တော်တာစိတ်ထိမ့်ပေးရမယ်။ตาရည်သမီးရည်လုံမွေးကိစ္စတွေကြုံတွေ့ရမယ်။ငယ်ရွယ်ပြိုရွယ်သူတို့ရဲ့တမီးစားရည်ကိစ္စရက်တွေအောင်မြင်မှုအားနဲ့တက်တယ်။အမောခင်ပြဿနာမိသားစုအိမ်တွင်းကိစ္စရက်တွေစိတ်ဆင်းရဲကိုယ်ဆင်းရဲတို့ကြုံများတက်တဲ့လာလီတလာဖြစ်နေတယ်။အစားအစာအရာရာဂရုစားရမယ်။မွေးဖြူရေးလုပ်ငန်း၊စားတောက်ကုန်လုပ်ငန်း၊မွေးဖြူရေးနဲ့ပတ်သက်တာတွေစားတောက်ကုန်စင်နဲ့ပတ်သက်တဲ့လုပ်ငန်းတွေအောင်မြင်မယ်။ကြံတမ်းများစီတမ်းများပူတိုးကံထိုးကြမယ်။လုပ်ငန်းရေးပိုင်းနဲ့ပတ်သက်ပြီးသတိထားပေးရမယ်။အင်္ဂါသားသမီးစနေသားသမီးရန်ပူဆောင်ရမယ်။မြောက်ဖက်အနောက်ဖက်ခရီးသွားတာလာတာကယူဆိုင်ပေးရမယ်။လက်တလော့အောက်တိုဘာလဟာအတိုက်ခိုက်တွေများတယ်။လောက်တိုင်းကင်တိုင်းမှာစိတ်ဆင်းရဲတော့ကစိတ်ညစ်စာစိတ်ရှုပ်ထွေးစရာတွေနဲ့ပတ်သက်ပြီးကြုံတွေ့ရတယ်။မောင်နှမသားချင်းသားသမီးနဲ့မိဘကြားမှာမလိုလဟတဲ့စိတ်အနှောင့်အယှက်ဖြစ်တာတွေစိတ်ဆင်းရဲတောကတွေဝင်စည်းတာမျိုးတွေကြုံရမယ်။လာတလထဲမှာပါဝင်နေတဲ့အတွက်စိတ်ထိခိုက်တာမဖြစ်အောင်စိတ်တမကြအောင်စိတ်တင်းပြီးတော့လှုပ်ရှား၊ကန်ရှား၊ဆောင်ရွက်စရာတွေစူးစမ်းဖို့အားထုတ်ဖို့ဇာအနေနဲ့မေတ္တာရက်ခံအာမခံတတ်သိလိုက်လက်မှတ်ရေးထိုးကိစ္စတွေတရီထားပြရမယ်အောက်တိုဘာလ၄ရက်နဲ့အောက်တိုဘာလ16ရက်ကာလ16ရက်တော့အတွက်မှာအပြန်အဆိုင်နေလုံမှုကိစ္စတွေရင်ဆိုင်ဖြည့်ရှင်းရမယ်ကြုံပေးရခိုင်းတဲ့မှာပါနေတယ်6ကိင္ကနဲ့3ညာကိင္ကနဲ့တို့အကျော်ပေးမှလာလေးတလာဖြစ်တယ်3ညာကိင္ကနဲ့6ကိင္ကနဲ့4ကနဲ့တို့အကျော်ပေးမယ်ဘုဒ္ဓကတော်ကထိုးချမယ်ဒေါတာစိတ်နဲ့ထိမ့်ပြရမယ်เนาะစိတ်နူရောင်ပန်နူရောင်ရွှေအိုစိတ်နူရောင်ရွှေအိုရောင်တို့ကအကျော်ပေးမယ်တနည်းအားဖြင့်ဤလမှာကံကောင်းခြင်းကံထိုးခြင်းလုပ်ငန်းစီးပွားတို့တိုးတက်အောင်မြင်စေလိုခြင်းမိမိမွေးနံ့သောမိမိမွေးနံ့သောတန်ငွေတွေကြောင့်တောင်းနိုင်ဖျောင်းနိုင်ကိုးတိုင်းနဲ့เนาะပေါပေါတပတ်ကမပြတ်မကွက်ကတူပါမိမိမွေးနံတန်ငွေချိုးတောင်းတန်ငွေနေအိမ်မှာတော့လုံးလုံးမရဘူးဖျားစေတီတဆုဆုမှတွားရောက်ပြီးလုတ်ပေးရမယ်ဖျောင်းနိုင်ကအဝါရောင်အနီရောင်ရဲ့လို့မရှိဘူးအဖြူရောင်ရဲ့လို့မရှိဘူးဖျောင်းနိုင်ကိုးတိုင်းနဲ့ပေါပေါတပတ်ကကိုမပြတ်မကွက်ကတူပူဇော်ပေးပေးဖို့ဇင်အနေနဲ့အထုမေတ္တာရက်ခံတယ်လုံငန်းကြီးစီးပွားကြီးအကျန်းစီကြည့်ရကြတော့တန်ငွေတွေသားသမီးအောင်မြက်မယ်ကုသိုလ်ကံတို့ထူကြမယ်လုံငန်းရေးကုသိုလ်ကံစာတာကောင်းမယ်နည်းနည်းလေးကြိုးစားရမှာကတာရည်တမည်မိသားစုမောင်နှမသားချင်းကြမှာငွေချေးရှိငါလုပ်ငန်းကိစ္စရက်တွေနဲ့ပတ်သက်ပြီးတရီထားပြရမယ်တန်ငွေတွေသားသမီးများဒီစာတော်ကုန်တို့ငွေဖြူရေးလုပ်ငန်းတို့အကျိုးပြုစေမယ်အင်္ဂါသားသမီးစနေသားသမီးရန်ကိုဆောင်ရမယ်အခြားသောနေနဲ့အခြားသောနေနဲ့နေကောင်းချိုးထူးကြမယ်။ကြမကြီးအယိုးအဆက်ကိုက်တာ
ညောင်းညကြိုက်ခဲတွေနဲ့ပတ်သက်ပြီးတာမိုင်းစားတာနဲ့နဲ့ညံ့တယ်ကုသိုလ်ကံကောင်းစားမယ်စိတ်ကိုတင်ရမယ်လုပ်ငန်းရေးနဲ့ပတ်သက်ပြီးအောင်မြင်မယ်အောက်တိုဘာ14ရက်ကျော်ရင်လှုပ်ဆောင်ထားမယ့်ကိစ္စရည်ရွယ်ချက်စေမံချက်လှုပ်ဆောင်ထားတဲ့ကိစ္စရက်တွေကတစ်ခုပြီးတစ်ခုတခုပြီးတခုအောင်မြင်မှာအေကံစစ်စစ်စိတ်တမကြားရဘူးစိတ်တရိမ့်ရိမ့်သွားတာမဖြစ်ရဘူးစိတ်တမာရမယ်အောင်မြင်ရမယ်ခေါင်းဆောင်တော့ခေါင်းဆောင်ရှင်များဦးစီဦးဆောင်ဆောင်ရွက်တတ်တော့စိတ်တရှိသူများတန်နေငယ်သားသမီးဇာတာရှင်နေဖြစ်ပါတယ်အဖာချိုးကောင်းကြိုပေးမယ်စီးပွားတက်ရမယ်နေအိမ်မှာအပြည့်အစည်တွေရှင်ရင်ဆုံးပြေပေးပေးပါမွေးနံ့တော့တန်နေငယ်ဂျိုဒေါင်းနိုင်ဖျောင်းနိုင်ကိုတိုင်းနဲ့ပေါပေါတပကမပြတ်မကွက်ကတ်လူပါတနင်းငယ်တွေသားသမားအားလုံးအောက်တိုဘာလသတင်းကြော်လာမြတ်မှာလောရစန္ဒာများပြေဝနိုင်ပါစေလို့ကျွန်တော်များပုံနဲ့တော်ပြီးနဲ့ဆာရန်နိုင်ထွန်းရန်ကုန်မြို့တော်မှာအထုဆုံးမကောင်းဆိုတော်မြတ်တာဘုရားအပါရယ်ဆရာရဲ့ဖုန်းနံပါတ်ကတော့3995လုံး3939 4095လုံး6နဲ့တင်ကားဖြင့်စင်အားကိုအရှိရဲ့အင်းနောင်ရဲ့ကြားမရဲ့စီးပွားရဲ့လူမှုရဲ့အသေးစိတ်ခင်မင်းရင်းနှီးစွာဖြင့်မေတ္တာဆုကဲ့သို့ဆွေးနွေးတိုင်ပင်နိုင်ပါれအားလုံးကြားမချမ်းသာကြပါစေခွန်ရသားသမီးအပေါင်းဘိညာကင်းပွားကြားမချမ်းသာတော်မူကြပါစေလို့ကျွန်တော်အနေနဲ့ဆုမကောင်ဆုတောင်းမြတ်တာပို့တာအပ်ပါれမင်္ဂလာပါမင်္ဂလာပါခင်ဗျာကျွန်တော်များပုံနာတော်ပြီးတဲ့ဆရာရန်နန်တို့ရောင်ကုန်မျိုးတော်မှစားထပ်ပြီးတဲ့အပရိသတ်ထမင်းရှင်ခုနှစ်သားသမီးအားလုံးကိုစိတ်နှပြကြားမှချမ်းသာပါစေကြောင်းဥစွာပရမနှုတ်ခွန်းဆက်တာအပ်ပါတယ်ဇာနေနဲ့ဆွေးနွေးဟောပြောပေးသွားမယ်အောက်တိုဘာလသတင်းကြော်လာအတွင်းတန်နန်းလာသားသမီးများရဲ့ကံကြမ်းမှာကန်စာတာဟော့စတန်လေးကိုဆွေးနွေးဟောပြောပေးသွားမယ်တန်နန်းလာသားသမီးများဆွေမျိုးသားချင်းညီကိုမာမများအသားဝိုင်းများလာရင်ရှယ်ပေးကြပါနော်ဟိုမိသားစုနဲ့တော့အပေါင်းအသင်းမိတ်ဆွေများအားလုံးတူချင်းတူချင်းနင်းလာအလိုက်ကိုတဖန်ချင်းတဖန်စာတင်ပြဆွေးနွေးပေးသွားနေခြင်းဖြစ်ပါတယ်မိမိတို့နင်းနဲ့အလိုက်ဆရာရဲ့ဆွေးနွေးဟောပြောထားတာလေးကိုနားတော်ရဆင်လို့ရပါတယ်လာရင်ရှယ်ပေးတဲ့မိတ်ဆွေများကျေးဇူးတင်ပါတယ်2020ခုနှစ်အောက်တိုဘာလတရင်ကြောလာမြက်အခါတမရမှာတနန်းလာသားသမီးများဟာကံထိုးရှင်ပထမကံကောင်းတော့ဇာတာရှင်ဖြစ်ကြလေတနန်းလာသားသမီးများပထမကံကောင်းနဲ့ဒုတိယကံထိုးရှင်များတော့တောက်ကြသားသမီးတွေဖြစ်တယ်တနန်းလာသားသမီးခင်ဗျာလောရစန္ဒာတွေပြေဝမယ်အကျံစီရွေချက်တွေအောင်မြင်နိုင်မယ်နန်းနန်းလေးခယူးဆာမကငွေလိန်ဝင်ညာခံရတာရှင်ရည်မြတ်တာရေးရမှာစိတ်တော်တာမတိုက်ဆိုင်ပဲလမ်းဖရတာလေကြုံရတတ်တယ်တံဘိုးကြီးပစ္စည်းအဖိုးတံပစ္စည်းပျောက်ပြက်ပျက်စီးတာလေကြုံရတတ်တယ်လာတလာဖြစ်တယ်အထုကယူဆိုင်ပေးမှာဇာနေနဲ့စားထားဆက်ဆက်တာမှာရက်ညံ့တာလေးကအောက်တိုဘာ18ရက်နဲ့အောက်တိုဘာ29ရက်လာကုန်တော်တွင်ကတော့ဒီအောက်တိုဘာလပထမပတ်ဒုတိယပတ်ကောင်းတယ်တတိယပတ်စရုပ်ထားပတ်လာဝတ်ဒီပထမလာဝတ်15ရက်ကောင်းပြီးတော့ဒုတိယလာဝတ်15ရက်ဟာတနင်္လာသားနဲ့စာတာနဲ့ညံ့ပြင်းတယ်သို့တော်ညာလဲတလလုံးလုံးမှာနံပါတ်1ကံထိုးချင်တဲ့ကတနင်္လာသားသမီးများဖြစ်တယ်တနင်္လာသားသမီးများခင်ဗျာကြားမရေကံကြမှာရာသီဂျိုနှက်ခတ်တဲ့ဆန်းဆက်တာခိုင်မှာခါယူခါကြိုက်ခါနာအစာအိမ်ဒိုးနဲ့ပတ်သက်တဲ့ဝေဒနာဂယူးဆိုင်ပေးရမယ်ကြာတာပရိသာသမိစနေသာသမိတို့ ਨੇ တာဟာစတာမတိမမြဖြစ်ရတတ်တယ်။အိုအိမ်ချမ်းမြေအိမ်ညာရောင်လဝလလုပ်ငန်းကိစ္စရက်တွေကြုံတွေ့ရင်ဆိုင်ဖြည့်ရှင်းရမယ်။မမျော်လင့်ပဲပြိပဖျားခုထွက်ပါရတာတကူကြီးဖျားတို့ဖူးမြော်ရမယ်။ဝါလာကင်းလို့တရင်ကြော့ပင်တောင်ပေါ်ဖျားဇေဒီတကူကြီးဖျားမြဖူးမြော်ရမယ်။ကုတော်ကံကြမှာထူးခြားမယ်။လုံငါစီပါတို့တုတ်တက်လေအကျော်ပေကိင္ငနဲ့ငါကိင္ငနဲ့ခုနှစ်ကိင္ငနဲ့နှစ်ကိင္ငနဲ့နဲ့အကျော်ပေမယ်ငါကိင္ငနဲ့ခုနှစ်ကိင္ငနဲ့နှစ်ကနဲ့အကျော်ပေမယ်အရှိမြောက်ဖက်အရှိမြောက်အရက်ကိုညာအိမ်ညာနေရေချောင်းကုံချောင်းခကြီးထွက်ပါတာမျိုးခယူးဆိုင်ပေးရမယ်
အချို့ကိစ္စရက်တွေမှာစေတနာကဝေဒနာဖြစ်တတ်တယ်။စာမဝင်အိမ်မပြောဖြစ်တာတုံချုပ်၆ကြာဆရာဖြစ်စင်နေအုံနာအာယုံထက်ဝင်လာတတ်တာတွေနဲ့တတိပြုတ်ပြရမယ်။အတွေ့များတာအိမ်မဆိုးမတာစိတ်ကြောက်ကြရက်တွေဖြစ်တာလေကြုံတွေ့ရတတ်တယ်လား။အစာအိမ်လို့နဲ့ပတ်သက်တဲ့ကြာမကြီးတို့လည်းဂယုစိုက်ပေးဖို့လိုတယ်။အဖြူရောင်ပန်နှူးရောင်အကျိုးပေးမယ်။ကောင်းချိုးထူးကြမယ်။တံပိုးကြီးပစ္စည်းဝင်မယ်အဖိုးတံပစ္စည်းတို့ဝင်ကောင်းဝင်ရမှာဆွေဝင်ချင်းအိမ်ချမ်းကြီးတိုက်ခန်းတိုက်တာအဆောက်အုံတို့ပိုင်ဆိုင်ချင်းရောင်းရေးဝယ်ရေးကိစ္စတို့အောင်မြင်ချင်းတို့ဖြစ်ထွန်းမယ်တနန်းလာသားသမီးရဲ့ကံကြမှာဂျိုစီနတ်ခတ်ကန်စာတာလေးတွေကောင်းမှုစေလို့ချင်းအတွက်ကျွန်တော်များပုံနာတော်ပေးနေစာရနိုင်ထွန်းမှာတရင်ကျော်လအောက်တိုဘာလမိမိမွေးနေ့တနန်းလာနေများမိမိမွေးနေ့တန်တန်းလာနေ့တန်တန်းလာကြိုးတောင်းနိုင်ဖျောင်းတိုင်းဆက်တတ်တိုင်းအဖြူရဲ့အနည်းအဝါရဲ့ကာလအရောက်မရှိဘူးဖျောင်းတိုင်းဆက်တတ်တိုင်းဖြစ်ရမယ်ကော်ဖီတစ်ခွက်နဲ့မိမိရဲ့ဒုက္ခဒုက္ခစုတောင်းမြတ်တာဖို့ကန့်လို့ပူဇော်ပေးပေးပါကံကောင်းခြင်းဓာတ်ပွင့်လက်ပွင့်လုပ်ငန်းအကြံစီရည်ရွယ်ချက်တို့အောင်မြင်မှာအေကံဆက်ဆက်ဖြစ်ပါတယ်မနဲ့ပိုင်းပဲလူလူနေလည်းနေခင်တော့မဟုတ်ညနေမနက်ပိုင်းနဲ့ညနေပိုင်းကတော့အကောင်းဆုံးဖျောင်းတိုင်းဆက်တက်တိုင်းနဲ့ကော်ဖီတစ်ခွက်ကပ်လို့ဥစော်ပေးပေးပါအခဲခဲဟူတာများပြေပြောင်းမှအချမ်းစီရွယ်ချက်တို့ဖြစ်မြောက်မှလိုအပ်တာများဆွေးနွေးလိုတာရှိရင်ဆရာရဲ့ဖုန်းနံပါတ်ဖြစ်တဲ့3945လို့၄ကြီးပဲ5လို့ပေါ့နော်45လို့3939 4905လို့ရှောင်းနေတင်ငါတို့ဖြင့်ဆရာကိုအရှိန်မဆိုင်နိုင်မဆိုင်ဒိုက်ရိုက်ဆက်သွယ်မင်းများနိုင်ပါတယ်တနန်းလာသားသမီးအားလုံးကိုစိတ်နှဖျားကြောင်းမှချမ်းသာပါစေကြောင်းဆုမောကောင်းဆုတောင်းမြတ်တာပို့တာအပ်ပါတယ်ဆက်လက်ပြီးတော့ဇာလင်နဲ့အင်္ဂါသားသမီးဘုတ်တော်ဟူသားသမီးတဦးချင်းအဖိုင်လေးတွေနဲ့ဆွေးနွေးဟောပြောပေးသွားမယ်နော်ဆက်လက်ကြည့်ရှုအားပေးပါဦးနော်မင်္ဂလာပါမင်္ဂလာပါခင်ဗျာကျွန်တော်များပုံရတော်ပေးတဲ့ဆာရန်နိုင်ထောင်ရန်ကုန်မြို့တော်မှဆရာထံပေးတဲ့အပရိသတ်ထမင်းရှောင်းခုနှစ်သားသမီးအားလုံးကိုစိတ်နှပြချမ်းသာချမ်းသာပါစေကြောင်းဥစ္စာပနာမနှုတ်ခွန်းဆက်တာအပါတယ်။ဇာနေနဲ့ဆက်လက်ဆွေးနွေးဟောပြောပေးပေးမှအောက်တိုဘာလသတင်းကြော်လာရဲ့အင်္ဂါသားသမီးများရဲ့ကံကြမ်းမှာကန်စာတာဟော့စတန်လေးကိုဆွေးနွေးဟောပြောပေးသွားမယ်။အင်္ဂါသားသမီးရဲ့ကောင်းခြင်းဆိုးခြင်းဆောင်းရဲ့ရှောင်းရဲ့တဲ့တဲ့တိတ်ထိုက်တာလေးကိုပြန်ပြဆွေးနွေးဟောပြောပေးသွားမှာပဲဖြစ်ပါတယ်။အင်္ဂါသားသမီးခင်ဗျာသတင်းကြော်လအောက်တိုဘာလမှာလုပ်ငန်းဆောင်တာဆောင်ရွက်စင်မှန်ရမယ့်အချိန်မှာတောင်းဝန်ကြီးမယ်။ရာထူးတိုးမယ်။သတင်းကောင်းတို့ကြားရမယ်။ဝန်သားဆရာသတင်းစကားတွေကြားသိရမယ်။ကံကောင်းခြင်းတို့ဖြစ်မြောက်မယ်။မမျော်လင့်ပဲမတ်တမပဲအိမ်တော်ရသားကြတာတနည်းအားဖြင့်ပြိုရွယ်ငယ်ရွယ်သူတွေအရှစ်စစ်အရှစ်မှန်နဲ့ကြုံတွေ့ရတာတွေစုံတွေ့ရပါလိမ့်မယ်မင်္ဂလာပါကောမန်ဝင်ရောက်ရေးသားပေးသူတွေလမ်းရှက်ပြတဲ့မိတ်ဆွေများကိုလည်းကျေးဇူးတင်နေတော့အင်္ဂါသားသမီးများအပြန်အဆန်ကြားမှာအောင်မြင်မယ်လုံငန်းအပြောင်းလဲတွေနဲ့ကြုံတွေ့ရမယ်လုံတဲ့ကင်တဲ့စိတ်တဲ့လွတ်တဲ့အချိန်တွေအောက်တိုဘာလတရင်ကျော်လဟာကြုံတွေ့ရမယ်အောက်တိုဘာလ၅ရက်နောက်ပိုင်းကနေစပြီးတော့အောင်မြင်မှုတည်တည်တတ်တတ်အကျော်ပေးမယ်အောက်တိုဘာ၅ရက်နဲ့21ရက်အတွင်းမှာထူးခြားဖြစ်စဉ်တွေထူးခြားသောအကြောင်းတရားတွေကြုံတွေ့ရမယ်နန်းနယ်လေးစိတ်ပါမှန်ပါစိတ်လောကုံလောပြဿနာပရိပခတော့မပပေါက်စေအောင်တည်ထားပေးပါလုံဝေးပြဿနာကြုံနာတဏှာဖြင့်ခိုင်းရန်ဒေါသရုဏပတ်သက်ပြီးကြုံတွေ့ရတာလေဖြစ်ပေါ်တတ်တဲ့အတွက်ဂယုဆိုင်ပေးဖို့တရေပြုံးနိုင်ဖို့ဇာအနေနဲ့မြတ်တော်ရက်ခံပြားစေအောင်မြတ်မဲ့လုပ်ငန်းတွေစူးစမ်းမှုတွေနော်ဇာအနေနဲ့ဇာတာဆန်းဆက်တော်ကုမ္ပဏီအဆိုရှယ်ယာရောင်းကုန်ပစ္စည်းတနည်းဖြင့်ကုန်စီကုန်ရောင်းကုန်ဆောင်ထားတာတွေအကျိုးထုံးမယ်ရောင်းကုန်တွေဖြစ်ထွန်းရမယ်ကောင်းကျိုးတွေဖြစ်မယ်ကိုယ်စားလေကိုယ်စားအာမခံတတ်သိလိုက်ငွေချေးရှင်းငါကိစ္စတာဝန်ယူပေးတာသူတပတ်အတွက်တန်ငယ်ချင်းမိတ်ဆွေအတွက်မိသားစုအတွက်အထုဒါလေးတစ်ချက်တော့တည်ထားရမယ်အဝါရောင်အစိမ်းရောင်အကျိုးပေးမယ်
အနည်းရောက်အဖြူရောက်ဆောင်းကြံပေးရမယ်အရှိတောင်းအရက်သွားလာခြင်းကယူဆိုင်ပေးပါအရှိတောင်းသွားတာလာတာစားတာကယူဆိုင်ပေးရမယ်အကြံစီရွယ်ချက်တို့ဖြစ်မြောက်မယ်ကုသိုလ်ကံကြမှာထိုးကြမယ်စန္နေသားသမီးဗုဒ္ဓဟုသားသမီးတို့အကြိုးပေးမယ်စန္နေဗုဒ္ဓဟုတို့ ਨੇ တွဲဖက်လုပ်ငန်းလောက်ကန်ဆောင်ရွက်တဲ့နေရာမှာကောင်းကျိုးတို့တက်မှုထူးခြားမယ်စီးပွားကံတို့အကျိုးပေးရမယ်အကျိုးပေးကိင္ကနဲ့ရှစ်ကိင္ကနဲ့ငါးကိင္ကနဲ့တုံညာကိင္ကနဲ့များအကျိုးပေးကောင်းကျိုးထူးခြားမယ်အစဉ်တရင်ပြည့်ရမယ်အောက်တိုဘာလ5ရက်နဲ့အောက်တိုဘာ21ရက်ကြာတွင်းမှာထူးထူးခြားခြားအောင်မြင်ခြင်းအကျိုးပြုခြင်းများကြုံတွေ့ရမယ်အောက်တိုဘာလတလားတာလုံးမှာကံကောင်းခြင်းလက်ပွင့်ခြင်းလုံငန်းစီးပွားအောင်မြင်စေလိုခြင်းအတွက်အောက်တိုဘာလမှာဆယ်လပိုင်းတရင်ကျော်လအင်္ဂါနေ့များမိမိပောင်းဝတ်ခြင်းမိမိအနီးနာဖျားစေတီတို့၌အင်္ဂါကြိုထောင်းမှာဖျောင်းတိုင်းခုနှစ်တိုင်းနဲ့ကြာရီတစ်ခွက်ကိုမပြတ်မကွက်ကတ်လို့ပူဆော်ပေးပေးပါဖျောင်းတိုင်းကခုနှစ်တိုင်းအနီအဝအစိအရောက်ကာလာမရှိဘူးဖျောင်းတိုင်ခုနှစ်တိုင်ဖြစ်ရမယ်အကြီးအသေးနဲ့ပဏမမဟုတ်ဘူးဖျောင်းတိုင်ခုနှစ်တိုင်နဲ့ကြံရီတစ်ခွက်ကိုမပြတ်မကွက်အင်္ဂါသားသမီးများတရင်ကျော်လာတဲ့အောက်တိုဘာလမှာမိမိမွေးနေ့တော့အင်္ဂါနေ့များမနက်ပိုင်းပဲဖြစ်စေညနေပိုင်းမှာဖြစ်စေရုံရုံကြည်ကြည်မပြတ်မကွက်ကလို့ဦးစောပေးပေးဖို့ကျွန်တော်များပုံနာတော်ပြည်တဲ့ဆာရနိုင်ထုံးမှအေးနေရကနေအထုအေးရတရာတရင်ကျော်လမ်းမြက်မှာဆောင်ရနိုင်ခြင်းအဖြစ်ကံကောင်းခြင်းလက်ပွင့်ခြင်းလုံငန်းစူပွားများအောင်မြင်ခြင်းကိုရရှိပိုင်ဆိုင်ပါလိမ့်မယ်ကုသိုလ်ကံတို့ထူးခြားလာမယ်ရုံရုံကြည်ကြည်ကျွန်တော်များပုံနာတော်ပြည်တဲ့ဆာရနိုင်ထုံးရင်ပေရင်မဲအပရိသတ်များထမင်းရှင်များဆောင်ရနိုင်ကြပါစေလုံအပ်လို့မတိနာမဲ့လားမတိနာမလဲလို့မရှင်းမလင်းဖြစ်တာများရှိခဲ့တော့ဇာရဲ့ဖုန်းနံပါတ်ဖြစ်တဲ့39945လုံး39345လုံး6965တို့ဖြင့်အစီအေအောင်ရေးဈာမကြီးစီးပွားဒုံဝင်းများစွာနဲ့ဇာကိုတိုင်ငင်ဆွေးနွေးမေးမြန်းနိုင်ပါတယ်။ကိုနေသားများအားလုံးကိုစိတ်နှဖျားဈာမချမ်းသာပါစေကြောင်းစုံတောင်းမေတ္တာပို့သအပ်ပါတယ်မင်္ဂလာပါဆက်လက်ပြီးတော့အခြားသောနေနံတို့ကိုလည်းဇာဆွေးနွေးဟောပြောပေးသွားမယ်နော်တောက်ဦးချင်းနေနံလိုက်တဖန်ကျင်းတင်ပြဆွေးနွေးဟောပြောပေးနေခြင်းဖြစ်ပါတယ်မင်္ဂလာပါဆက်လက်လည်းဆောင်းဆန်းကြည့်ရှုအားပေးကြပါဦးမင်္ဂလာပါဆရာရဲ့ဗီဒီယိုနဲ့အပရိသတ်ထမင်းရှုခွန်ရသားနဲ့အားလုံးကြားမှချမ်းသာတော်မူကြပါစေမင်္ဂလာပါခင်ဗျာအောက်တိုဘာလတရင်ကျော်လမ်းမြတ်မှာဗုဒ္ဓဟူဖာကန်စာတာရှင်များရဲ့ကန်ချာမှာကန်စာတာဟော့စတန်လေးကိုဆွေးနွေးဟောပြောပေးသွားပါမယ်မင်္ဂလာပါဗုဒ္ဓဟူသားသမီးခင်ဗျာအောက်တိုဘာလတရက်မှအောက်တိုဘာလ31ရက်တလားတော်တော်တွင်မှလုပ်ငန်းကိုင်ကစီးပွားစားတာနဲ့ပတ်သက်ပြီးခံချာမှရာသီချိုနှက်ခတ်တို့ဆက်ဆက်တဲ့အခိုက်မှာသားသမီးမိဘမိသားစုကြားပရိပခပြဿနာကြုံတွေ့ရခြင်းရှိတယ်မိတုဆွေတူတွေကြားမှာစိတ်ပင်ပန်းမှုတွေနဲ့ပတ်သက်ပြီးတော့ကြုံရမယ်နာတလာဖြစ်နေတယ်ရောင်းကုန်ပစ္စည်းရောင်းကုန်လုပ်ထားတဲ့ကိစ္စတွေအလွဲချော်တွေပေါပေါကင်းရှိတယ်အလောတကြီးဆောင်ရွက်လို့မရဘူးစိတ်တည်တည်ငြိမ်ငြိမ်နဲ့တခုချင်းတခုဆောင်ရွက်ရမယ်စိတ်ပန်းလူပန်းနာတွေလည်းကြုံနေတယ်လူသူတိုင်းပေါ်မှာလည်းကိုင်ကြီးပေးချင်တဲ့စိတ်ဆန္ဒလည်းအပြည့်အဝရှိတယ်ตาရည်နာရည်ရဲ့ရည်ရွာရည်လုံွေပရာဟိတစိတ်အပြည့်အဝနဲ့ဘယ်အရာမှမဆိုလှုပ်ဆောင်ပေးနေတဲ့ဗုဒ္ဓဟူသားသမီးတွေဖြစ်ပါတယ်ဗုဒ္ဓဟူသားသမီးခဏအောက်တိုဘာလမှာရှေလထိခအနာတသွေးထွက်တန်ရုံတို့ကြုံရတတ်တယ်မမျော်လင့်ပဲညာညာနဲ့ခရီးထွက်ခွာရတာတာဝန်ယူထားရတဲ့တာဝန်ယူထားတဲ့လုပ်ငန်းနယ်ပယ်တွေမှာလက်အောင်ငယ်သားတို့ရဲ့ပရိပခပြဿနာဖြေရှင်းရတာအထက်လူပုဂ္ဂိုလ်တို့နဲ့ပတ်သက်တဲ့ပရိပခပြဿနာကိစ္စကြမှာစိတ်ပန်းလူပန်းဖြစ်ရတတ်တဲ့လားတလားသားသမီးနဲ့မိဘနဲ့သားသမီးကြားစိတ်ဝမ်းပွဲတာ
တနည်းအားဖြင့်မလိုလားအပ်တဲ့ပြဿနာတွေကြုံတွေ့ရတာတွေရင်ဆိုင်ဖြစ်ရှင်းရမယ်လာတလာဖြစ်နေတယ်အစားစရရာနည်းနည်းတော့သတိထားရမယ်မိတ်သိဆွေသိမိတ်ဆွေအပေါင်းအသင်းတွေကြားပါပဲအိမ်မက်ဆိုးတွေအိမ်တွင်းရဲ့ပြဿနာတွေနည်းနည်းလေးပင့်မှန်းမှုတော့ကြုံရမယ်လာတလာပုံပွင့်နည်းနည်းပြောတတ်စွန့်တော့ကန်ဆိုးတဲ့လာတလာလို့ပြောလို့ရနိုင်နဲ့လာလေးတလာဖြစ်နေတဲ့အတွက်အစားစရရာကယူဆိုင်ပိတ်ဖို့စာမျက်တာရက်ခံတယ်။တန်ထဲလုပ်ငန်းစားတော့ကုန်လုပ်ငန်းရောင်းလဝက်လန်းလုပ်ငန်းတို့နဲ့ပတ်သက်ပြီးအောင်မြင်နိုင်မယ်။ကောင်းကျိုးတို့ထူးခြားမယ်။အဆင်ပြေရမယ်။တန်နန်းလာသားသမီးတောက်ကြသားသမီးတို့ရဲ့အကူအညီရယူခွင့်ရရှိမယ်။တန်နန်းလာနဲ့တောက်ကြဖေးဖေးမမဆောင်းချောက်ပြီးဝင်ညီပေးမယ်။အကျိုးထုတ်မယ်။နေအိမ်၌အတုံးအဆောင်မပြုလို့တော့တန်ဖိုးမရှိတော့ပစ္စည်းပစ္စများရှိခိုင်းဆောင်ကြပေးပေးပါလပိတ်နေတာတွေလက်ပွင့်သွားမယ်လုပ်ငန်းဆောင်တာတွေတွေလည်းအောင်မြင်လာမယ်ရရေးရွာရေးသာမှုနာမှုလုံမှုကိစ္စရက်တွေမြောင်များစွာလည်းဆောင်ရပေးနိုင်အောင်မယ်နည်းနည်းလေးဂယုဆိုင်ပေးရမှာကဖောင်စင်းရဲ့ရင်နဲ့နာမည်ချင်းထမင်းငတ်လို့ဖြစ်နေတဲ့လာတလဖြစ်ကိန်းကမှာပါဝင်နေတဲ့အတွက်ဂယုဆိုင်ပေးပါဖရာတရားနဲ့မြင်ရမယ်ဘာသာရေးကုသိုလ်ကောင်းမှုဖြစ်ဖြစ်စီစီလုပ်ပေးမယ်နော်ဖရာရှိခိုးတာမှန်တာအဋ္ဌိဋ္ဌဝင်ပေးတာဒါလေးတွေဆောင်ရွက်ပေးပေးဖို့စာမေတ္တာရက်ခံတယ်ဆယ်လာပန်းအော်တိုဘာလတလားဟာခုနနေနံထမပထမဥစွာနံပါတ်၁ကန်နေတဲ့စာတာရှင်ဖြစ်နေတာဒါကြောင့်အစားစာနဲ့တတိထားရမယ်အလောင်းကစားပိုက်နေနော်ဒီပြောမတ်ဆိုလို့ရှိရင်ဒီနှလုံးသုံးလုံးချဲတီစားသည်ဖြင့်ပြနော်ပုံပွင့်နည်းနည်းပြောပြတာပေါ့နော်ဘယ်ကယူဆိုင်ပေးတဲ့နဲ့လက်လွတ်စပယ်စိတ်ပါမှမှငွေချေးကိစ္စရှိငါလွန်လင်းတော့ကိုမလုတ်တင်းဘူးကယူဆိုင်ရမယ်တတိထားပေးရမယ်တတိပြုရမယ်ဒီတလတကယ်လို့ဒီအော်တိုဘာလပြီးသွားရင်တော့ကျန်တဲ့လာပိုင်းနဲ့ပါပဲအပြောင်းလဲကောင်းခြင်းနဲ့ဖြစ်လက်ရှိတတိထားပေးဖို့ကယူဆိုင်ပေးဖို့မှားကြတဲ့နာလေးကိုအထုကယူဆိုင်ဒါဆိုရင်ကိုယ့်အတွက်ဆောင်ရဆောင်ရတတိထားနိုင်မယ်ရှေ့တိုးနောက်ဆုံးတတိပြုစေတောမတ်ဟလာရှေလန်တလန်းကိုကယူဆိုင်ပေးမယ်တတိထားပေးမယ်တတိပြုမယ်လက်လွတ်ဆက်ပဲလှောက်ဆောင်တာမျိုးတွေကယူဆိုင်သွားမယ်တတိပြုသွားမယ်တတိထားသွားမယ်ထိမ့်မယ်ဒါဆိုရင်အစိုးထက်ကအကောင်းလေးတွေဖြစ်တန်းလာမယ်ကောင်းကျိုးပေးမယ်ဒါဟာဗုဒ္ဓဟူသားသမီးများကိုအော်တိုဘာလတင်းကျော်လာမှာတလားကကန်နေခြင်းဖြစ်ပေါ်မဲ့အခိုက်မှာအစာစအရာရာကယူဆိုင်ဖို့ဆရာအနေနဲ့အထုမြတ်တာရက်ခံတာပေါ့နော်ကြာမာကြီးလည်းဂယုဆိုင်ပေးရမယ်လုပ်ငန်းပိုင်းလည်းတတိထားပေးမယ်ဒီတလပဲနော်ဒီတလဒဇမုံနတ်တော်တွေတလောက်ကန်ဆိုမှမဟုတ်ဘူးလက်တလောအော်တိုဘာတရင်ကျော်လာအထုဆရာမှာထားတာဘုဒ္ဓဟူသားသမီးမြောက်ပေါ့နော်ဒီတလအော်တိုဘာလတရင်ကျော်လာမှာကံကောင်းခြင်းလက်ပွင့်ခြင်းလုပ်ငန်းကံငန်းတို့အောင်မြင်စေခြင်းများဖြစ်ပေါ်စေလိုခြင်းအတွက်မိမိပောင်းဝတ်ချက်နိနာဖရာစေတီတို့၌မွေးနေ့ဗုဒ္ဓဟူနေ့များနေဆက်ရဖရာစေတီမှာဖယောင်းတိုင်းရှစ်တိုင်းလိန်မော်ရီတစ်ခွက်ဖော်ဘူးနေနဲ့ဖက်လူလူတစ်ခါသုံးခွက်ကလေးနဲ့ဖက်လူလူနော်လိန်မော်ရီတစ်ခွက်မနက်ပိုင်းပဲဖြစ်ဖြစ်ညနေပိုင်းပဲဖြစ်ဖြစ်ယုံယုံကြည်ကြည်မပြတ်မကွက်ကတ်လို့ပူဇော်ပေးပေးပါလို့ကျွန်တော်များပုံနာတော်ပြီးစာရနိုင်ထမအထုအထုမြတ်တာရခံပြားစေဧကတောကလုပ်ပူဇော်ခြင်းအဖြစ်ကံကောင်းခြင်းလက်ပွင့်ခြင်းအတိုက်ခအနောက်ဆက်တော်ကင်းစံဝေးသွားမယ်ပြုံးပျော်ရွှင်ပျော်သွားပျော်လာပျော်ကောင်းကျိုးတို့ထူးခြားမယ်လောရင်စန္ဒာများဘုဒ္ဓဟူသားသမီးရာဟုဖားသမီးများအားလုံးအောင်မြင်နိုင်ကြပါစေရာဟုဖားသမီးများရာဟုကြောင့်တောင်းမှာဖျောင်းတိုင်းရှစ်တိုင်းနဲ့လိမ္မော်ရီတစ်ခွက်ကိုလည်းကတ်လုပ်ပူဇော်ပေးနိုင်ပါတယ်အားလုံးခုနှစ်နှစ်ခုနှစ်ရသာသမီများကြားမှချားတော်မူကြပါစေလို့ဆရာအနေနဲ့ဆုတောင်းပေးတယ်။လောဘတများမတိနာမလဲတာမတိမရှင်းတာများရှိခိုင်းဆရာရဲ့ဖုန်းနံပါတ်ဖြတ်တဲ့39 45လုံး39 40ခွန်ကြည့်ပဲခွန်5လုံး6159ကိုတိုက်ရိုက်ဆက်သွယ်ပေးမြနိုင်တယ်။၄၄ကြည့်ပါ5လုံးနော်၄၄၄၄၄၄45လုံး39 40ခွန်ခွန်ကြည့်ပဲ5လုံးခွန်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 9လုံး6နှစ်တင်ငါအချိန်မရွေးဂျာမာရေးစီးပွားရေးလုံမှုရေးအိမ်တွင်းရေးလုပ်ငန်းကိုင်ငံ့
မိမိကံကြမ္မာမိမိကံစားတာသာသမီများအတွက်လုပ်ငန်းရေးပြည်တွင်းပြပအမြင်ပေးတဏှာဖြင့်ဒီရင်သွေးငယ်ကိုဝင်ဆောင်မိခင်များဖွာရက်မင်္ဂလာရံမြတ်တို့ကိုလည်းစစ်စစ်ရွှေရွှေထုံနှုတ်ရွှေရှယ်ပြီးတော့ဆွေးနွေးဟောပြောပေးလက်ရှိပါတယ်ခொနည်းသားသမီးအားလုံးကိုစိတ်နှပြကြမ္မာချမ်းသာတော်မူကြပါစေလို့ဆုံးမကောင်းဆိုတော်မြတ်တာပို့တာလည်းရဲ့မင်္ဂလာပဲเนาะဆက်လက်ပြီးတော့ဂျာတာပရိသားသမီးတောက်ဂျာတာသမီးစနေသားသမီးဆွေးနွေးဟောပြောပေးမယ်เนาะတောက်ဦးချအမိုက်ဆွေးနွေးဟောပြောပေးတယ်လို့တပ်ဖိုင်ရင်တပ်ဖိုင်အားလုံးခொနည်းသားသမီးအားပေးကြပါဦးเนาะမင်္ဂလာပါခင်ဗျာ2024အောက်တိုဘာလသတင်းကြော်လမ်းမှာဂျာတာပရိနေဖာစာတာရှင်တို့ရဲ့ကံကြမ္မာကံစာတာဟော့စနန်လေးကိုဆက်လက်ဆက်အနေနဲ့ဆွေးနွေးဟောပြောပေးသွားမယ်။ဆရာရဲ့ခုနှစ်နှစ်ခုနှစ်ရသာသမီကံစာတာဟော့စနန်လေးတို့ကိုတက်ဦးချက်လိုက်တပန်ချင်းတပိုင်းစာအနေနဲ့ဆွေးနွေးဟောပြောပေးလက်ရှိပါတယ်။ရာသီဥတုသဘာဝဘေးကြောင့်အင်တာနက်လိုင်းအခက်ခဲတွေမိအခက်ခဲတွေဖြစ်နေတဲ့အတွက်တပန်ချင်းတပိုင်းအနေနဲ့အရရက်မိမိနေနဲ့ရှာပေလို့ဖတ်ရှုနိုင်အောင်စာအနေနဲ့ဒီတလားတာမှာတပရိတ်သေးပေါ့နော်အားလုံးနေနဲ့ဟောမပေးပဲနဲ့တဝိချင်းကိုဆွေးနွေးဟောပြောပေးနေတာဖြစ်ပါတယ်မိမိနေနဲ့အလိုက်တီးလို့ရများဆရာရဲ့ဟောစတာဟောကင်ကိုနာတော်တာစင်နိုင်ခြင်းအဖြစ်ကောင်းခြင်းအဖြာဖြာတစုံတစ်ခုများအကျိုးကျေးဇူးများရရှိနိုင်ပါစေလို့လည်းအထုဆုံးမကောင်းဆုတောင်းမြတ်တာပို့တာလည်းရှိပါတယ်အော်တိုဘာလသတင်းကြော်လာမှာဂျာတာပရိသားသမီးများရဲ့ကံကြမ္မာကံစာတာဟောစတန်လေးကိုရာသီဂျုံစီနက်ခတ်တဲ့ရဆဆက်တဲ့အခိုက်မှာအိုးအင်ရှမ်းမြေလုပ်ငန်းကိစ္စနဲ့ပတ်သက်ပြီးတော့ရင်ဆိုင်ဖြစ်ရှင်းရမယ်အမုံခင်းကြုံတွေ့မယ်အမွေဆိုင်ပြဿနာကြုံညာခင်းထက်မှာပါဝင်နေတယ်အထုကယူဆိုင်ပေးပါစေတနာကဝေဒနာဖြစ်တတ်တယ်မောင်နှမမိသားစုအိမ်တွင်းမှာပြောဆိုတဲ့ဇကာရက်တွေစိတ်ဝမ်းကွဲတာတွေကြုံညာတတ်တယ်အခြားဘေးတစိမ်းကြောင့်အခြားသူပြောတဲ့ပြဿနာကြောင့်မိသားစုရဲ့စိတ်ဝမ်းကွဲတာတနည်းအားဖြင့်အိုးခွဲအိမ်ခွဲပြဿနာပေါ်ပေါက်နိုင်တဲ့လာတလာဖြစ်တဲ့အတွက်အဆဆရာခရုဆိုင်ပါစိတ်မညစ်ပါနဲ့ပြအောင်နေပေးပါမမြော်လင်းတဲ့ကိစ္စရက်တွေကိုရင်ဆိုင်ဖြေရှင်းရမယ်လာတလာဖြစ်နေတယ်အောက်တိုဘာ17ရက်ကနေအောက်တိုဘာ23ရက်ကတော့ရက်ညံ့တယ်ဂျန်တဲ့ရက်တွေပထမ10ရက်ကာလလဲကောင်းတယ်23ရက်နောက်ပိုင်းလဲကောင်းတယ်17ရက်နဲ့23ရက်ဂျာကာလကိုအထုကယူဆိုင်ရမယ်အိမ်တော်ရှင်များပို့အိမ်တော်ရဲ့စိတ်အခမ်းမတင်တာအိုးဘွဲအိမ်တော်ဘွဲဖြစ်စဉ်မျိုးပါကြုံရစုံရတဲ့လာတလပြိုရွယ်ငယ်ရွယ်သူများစမ်းပွန့်လက်ပွန့်မယ်မမျော်လင့်ခဲ့မမျော်လင့်ဘက်မထမဖက်အိုးသိအိမ်တော်ကြာတစ်တုထူထောင်ရမှာကဂျာတာပရိသားသမီးများဖြစ်တယ်ဗျဂျာတာပရိသားသမီးများခင်ဗျာပြိုရွယ်ငယ်ရွယ်သူများစမ်းပွန့်လက်ပွန့်မယ်โอเอไอ้หนองยาทุจองยาตัดแต่ละมันเหมือนเลยว่าไอ้หนองยาตาจ้าราไส้มะเส้นบ่มมะเส้นไอ้หนองกันจำมาปอกปอกแต่ละกันทุมันละกูโตกันก้าวแน่ๆนี่เมมี่ปอมาใส่ซื้อเรือตูรีเมมี่ปอมาตันเตียวินะเมมี่ปอมาสิทธิ์อนองชะปิ้วเรือตูเนเน่จ่มยาตัดเดแน่ๆดอตาสิทธิ์โกทิ้งยามิโรงงานยิน่ะปัตตะปิซาตาซ้าเสร็จตามาซาตอกงซีအောက်ထုံးတဲကြောင့်ဝိလက်မြင့်ဆောက်လို့ရနေပဲလုပ်ငန်းနေအကျိုးပြုံးမယ်နည်းနည်းလေးလဲစစ်တော့နဲ့ပတ်သက်တဲ့အန်တရသတိထားရမယ်လဲစစ်စပိန်ဆိုင်ကယ်ကားရင်ဂယုဆိုင်ပြီးဖို့ရှားနေတဲ့မေတ္တာရခဗျာစေအနောက်ဖက်အနောက်အရတို့သွာလာခြင်းဂယုဆိုင်ရမယ်အဖြူရောက်စိတ်နှူးရောက်မိုးပြားရောက်အယောင်အသွေးများအကျိုးပေးစေမယ်ရှောင်းကိန်းငတ်နဲ့ခုနှစ်ကိန်းငတ်နဲ့လေကိန်းငနန်တို့အကျော်ပေးမယ်တနန်းလာသားသမီးတောက်ကြသားသမီးရံပေါ်ဆောင်ရမယ်တနန်းလာနဲ့တောက်ကြသားဟာစတာမတင်မမြဖြစ်ရတတ်ပါလေခမညာဂျာတာပရိသားသမီးခမညာအော်တိုဘာလသတင်းကြော့လာမြတ်ပါကံကောင်းခြင်းလက်ပွင့်ခြင်းလုပ်ငန်းစီးပွားစားတာများကောင်းမွန်စေလိုခြင်းအတွက်သတင်းကြော့လာအော်တိုဘာလမှာမင်းမင်းမွေးနေ့မွေးနံ့တော့ဂျာတာပတိနေမြမိမိပေါဝွင့်ချက်မိမိအနီးနားမှာတကိုးကြီးဖျက်တဆုဆုမိမိမွေးနတ်တော့ဂျာတာပတိဂျုံတောင်းလိုက်ဖျောင်းတိုင်း73တိုင်းဈေးဖြော်ရေတစ်ခွက်မပြတ်မခွက်ကတ်လို့ဦးဆောင်ပေးပါ
နော်ဖယောင်းတိုင်းအတိုင်းကြီးအတိုင်းသေးမလို့ဘူးအယောင်ကာလာမရှိဘူးစတတ်တိုင်းဖြင့်ရတယ်အဖြူရောင်စတတ်တိုင်းလည်းရတယ်အဖြူရောင်ဖယောင်းတိုင်းစတတ်တိုင်းဈေးဖြော်ရင်တစ်ခွက်ခွက်ကြီးခွက်သေးမလို့ဘူးမန္တပိုင်းအားလိုက်ရင်မန္တပိုင်းလို့မယ်ညာနေအရင်ညာနေပိုင်းနင်းဆက်ရဖယောင်းစေတီမှာမပြတ်မခွက်ကတ်လို့ပြေးပြေးပါလုံငန်းကိုင်းငန်းစီးပွားရေးအောင်မြင်မယ်အကြံစီရွယ်ချက်တော်ဖြစ်မြောက်မယ်လုံငန်းရင်းနဲ့ပတ်သက်ပြီးကောင်းကျိုးထုတ်မယ်ဂျာတာပြည်သားသူများအားလုံးကိုယ်စိတ်နှပြချမ်းမှချမ်းသာတော်မူကြပါစေကျွန်တော်များဘုန်းတော်ပြည်နဲ့ဆာရနိုင်ထွန်း၏ဆွေးနွေးဟောပြောပေးသွားတော်ဂျာတာပြည်သားသူများနဲ့ပတ်သက်တဲ့ကန်ဆာတာဟော့စတာနဲ့ပတ်သက်၍မတိနားမလဲတာများမတိမရှင်းတာများရှိခဲ့သောဆရာရဲ့ဘုန်းတော်ပတ်ဖြစ်တဲ့တုံညာကို၄၅လုံး၃၃၄ခုခေါင်း၅လုံး၆နဲ့၁၅တို့ဖြင့်ဆရာကိုတိုက်ရိုက်ဆက်သွယ်မြင်များနိုင်ပါတယ်။ဇာတာပရိသတ်များအားလုံးချမ်းမှချမ်းသာတော်မူကြပါစေလို့ဆုမောကံဆိုတော်မြတ်တာကိုသာအပ်ပါတယ်။မင်္ဂလာပါခင်ဗျာ။ကျွန်တော်များပုံရတော်ဂိရင်ဆရာရန်နိုင်ထွန်းရန်ကုန်မြို့တော်မှခொနရတာများအားလုံးကိုစိတ်နှဖျားချမ်းမှချမ်းသာပါစေကြောင်းဆုမောကံဆိုတော်မြတ်တာကိုသာအပ်ပါတယ်။2020လေခုနှစ်အောက်တိုဘာလသတင်းချုပ်လာမြတ်ပါတောက်ကြနေဖွားကန်စာတာရှင်တောက်ကြသားသမီးများအတွက်ကျွန်တော်များတွက်စီရကန်စာတာဟော့စတန်ဆွေးနွေးဟောပြောပေးသွားမယ်ကျွန်တော်ရဲ့ပုံနဲ့တော်ပြီးနဲ့ဆာရနာထုတ်ကျွန်တော်များရဲ့ကန်စာတာဟောပြောချက်တွက်စီရဟောကိန်းလေးတွေပဲဖြစ်ပါတယ်တောက်ကြသားသမီးများခင်ဗျာအောက်တိုဘာလသတင်းချုပ်လာမြတ်ပါအရှိရင်းရမှာစိတ်တဘောထား꽌လွဲပြီးတော့လမ်းခွဲလမ်းလွဲသွားတတ်တလားတလားတမီးစားများအိမ်အောင်ရှင်များအိမ်အောင်တဲ့များအဖို့စိတ်ထိခိုက်စရာတွေစိတ်နာကျင်စရာတွေကြုံတွေ့ရမဲ့လားတလားဖြစ်နေတယ်ခင်ဗျာစီးပွားရေးလုပ်ငန်းအဆင်ပြေမယ်ငွေကြေးကိစ္စလည်းကောင်းမယ်အောက်တိုဘာလမှာဒုတိယကန်စာတာကံကောင်းသောစာတာရှင်ပထမတနင်္လာလို့ရှင်မဆရာပြောခဲ့တယ်တနင်္လာသားသမီးဖွားစာတာမှာတောက်ကြသားသမီးတရင်ကျော်လာမှာဒုတိယကံကောင်းတော့ဖွားစာတာရှင်များဖြစ်တယ်နည်းနည်းလေးခရူးဆိုင်ပေးရမှာကအချုပ်ကိစ္စရက်တွေမှာလက်လွတ်စပယ်ဆောင်ရွက်တတ်တဲ့စိတ်ချောချားပေးရတယ်လေးလေးနည်းနည်းနဲ့နည်းနည်းဆောင်ရွက်ဖို့လုံးမယ်တချို့ကိစ္စရက်တွေမှာလောက်တာကံတာလေးတွေကစိတ်ဝင်တစစိတ်မပါတာဖြစ်နေတယ်စိတ်အနောက်ချက်တွေဝင်လာတယ်ကြုံတွေးနေတယ်မမျော်လင့်ပတ်မထမပဲမိတ်ကောင်းဆွေကောင်းနေနဲ့လက်တွဲပြီးတော့လောက်ကန်ရမယ်အဆူရှာအကျိုးကျေးတို့တို့ခံစားရမယ်ကန်စားမဲ့ပေါက်တာရှယ်ထီနှလုံးတော့တော့မမျော်လင့်ပဲကံအကျိုးပေးတာကြုံရတတ်တဲ့နားတလဖြစ်နေပါတယ်ဂယုဆိုင်ပြရမှာကအရာရာကိုအလောတကြီးအလောတဆမလုံးကြီးစင်နဲ့လွယ်လွယ်ကတိမပေးမိစေနဲ့လွယ်လွယ်ကတုကတိခံယူတာမျိုးမဖြစ်စေနဲ့အာနာတတ်တယ်ဖေးမဆောင်းချောက်တတ်တယ်ကြွေလို့စိတ်မွေးလို့စိတ်တရာတရာရှိတယ်တောက်ကြသားသမီးများပါနတ်နဲ့လေးစိတ်ထင်းရမယ်ပျော်ရွှင်မှုစိတ်ချမ်းသာမှုပျောက်ပြတ်နေတဲ့အချိန်နာကျင်မှုတွေဖြစ်ပြီးတော့မပျော်ရက်တာလေမိမိအိမ်နောင်ဘက်မိမိအိမ်နောင်ဦးစီးပေါ်မိမိအမျိုးသမီးပေါ်မပြောထွက်တဲ့ပြဿနာတွေများစွာရင်ဆိုင်နေရတဲ့ဇာတာရှင်ဖြစ်နေတဲ့တောက်ကြသားသမီးအိမ်နောင်ရဲ့အိမ်တွင်းရဲ့ပရိပခကြုံတွေ့နေတဲ့လက်ဇာတာရှင်မမျော်လင့်ဘဲလင်ခွဲများခွဲဖြစ်ရတတ်တယ်တမီးစားတွေလမ်းလွဲဟုတ်လားလမ်းခွဲသွားတာတွေကြုံရတဲ့လက်တလောက်နောက်မိမိပေါ်မှာလည်းပြဿနာရှာတဲ့သူတွေကြုံတွေ့ရတတ်တဲ့အချိန်ကယူဆိုင်ပြရမယ်စားရည်ဘယ်ကာလဘယ်ရက်တွေဇာတာတွေညက်နေအောက်တိုဘာ9ရက်ကနေအောက်တိုဘာလ25ရက်အတော်တွင်တော့အထုကြိုးဆိုင်ပထမဆရာပြဿနာမရှိဆိုပါဆိုလာကုံတစ်ပတ်ကတော့ပြဿနာမရှိဘူးဒုတိယပတ်တတိယပတ်ဒီကြိုးဆိုင်ရမယ်စိတ်ဝမ်းပွဲတာတွေစိတ်သဘောထားချင်းမတက်ဆိုင်တာတွေပြောရှင်မိဟပြောဆိုတာတွေပရိပခတို့စိတ်ထိန်းနိုင်စေဖို့စားနေတဲ့မြတ်တာရက်ခတ်ကောင်းကျိုးတို့ဖြစ်မယ်ကြမာရေးစတာမှာအဆုံရောက်နာနှလုံးသွားခတွင်းလို့ကိုသားမှုခံယူရတာမမျော်လင့်ပဲစိတ်ယုံစေကံတဲ့ရောက်ကုသားခံယူရတာမျိုးကြုံတွေ့ရတတ်တယ်မှာ
အဝါရောင်အနီရောင်အကျိုးပေးမယ်အကျိုးဖြစ်စေမယ်အရှိအရက်အရှိအရက်ဆွတ်ဆွတ်သွားလာကြကယူဆိုင်ရမယ်အရှိအရက်မှာကောင်းကျိုးပြုချက်မရှိတတ်ဘူးအကျိုးပေးကိငနဲ့နှစ်ကိငနဲ့ရှစ်ကိငနဲ့ကိုယ်ခန္ဓာများအကျိုးပေးစေမယ်ထိုးကြတော်ဖြစ်စေပေါ်ပေါ်တတ်တယ်အိမ်မက်အထူးဆန်းနေကြုံတွေ့ရမယ်ယဟန္တာဖို့တူတော်နတ်ဒေဝရာကြွားရောက်ရှင်းမြတ်နေအိမ်မက်ထူးဆန်းတော့မှတ်အတိတ်ကောင်းနှမိတ်ကောင်းနဲ့ကံထိုးမယ်ကံစားမဲ့တော့ပေါရတတ်တယ်ကံစားတာကံထိုးရှင်ဒုတိယကံစားတာကံကောင်းသောစားတာရှင်တောက်ကြသားသမီးများဖြစ်တယ်အောင်မြင်မှုအဆုဆုအကျိုးထုတ်တော့ပေါ့ပေါ့တလဲကြော်လာအောက်တိုဘာလမင်းမင်းမွေးနေ့တောက်ကြနေများနေဆိုင်ရဖယားစေတီ night နေဆိုင်ရဖယားစေတီ night ဖယောင်းတိုင်ငားတယ်ဖယောင်းတိုင်ငားရိုက်ဖယောင်းတိုင်ငားရိုက်နေလက်ဖရေရှုတစ်ခွတ်ချိုစိတ်ပေါ့ဗျာနေဆိုင်ရမင်းမင်းပအောင်ချက်ဖယားစေတီမှာရုံရုံချီချီကတ်လို့ပူဇော်ပေးပေးပါလုံငန်းကိုင်းငန်းစီပွားအောင်မြင်မယ်အကြစေရွယ်ချက်တော်ဖြစ်ထောင်းမယ်ကုသောကံတို့တက်မှုထိုးမယ်မန္တပိုင်းပဲလူလိုညာနေပိုင်းမှာပဲလူလိုနိစ္စရာဖယားဇေတီနေမှာတော့ဟုတ်ဖယောင်းတိုင်းငားတယ်အတိုင်ကြီးအတိုင်သေးပဏမမဟုတ်ဘူးဖယောင်းတိုင်းငားတယ်နဲ့လက်ဖေးရေရှုပ်စိမ့်တစ်ခွက်နေမိနိစ္စရာဖယားဇေတီတောက်ကြချိုတောင်းမှာတောက်ကြသားသမီးကိုတိုင်တော်လကတောက်ကြသားသမီးတို့အတွက်ကိုစားပြုတော်လကဆောင်ရွက်ပြီးလို့ရနိုင်ပါလေဤကဲ့သို့ယုံယုံကြည်ကြည်ကဲ့လို့ကိုစော်ခြင်းအဖြစ်ကံကောင်းခြင်းလက်ပွင့်ခြင်းလုပ်ငန်းကိုင်းရစီးပွားရများတိုးတက်အောင်မြင်ပါမယ်အော်တိုမာလကံကြမ္မာကံစားတာဟော့စတိုင်းနဲ့ပတ်သက်၍မတိနားမလဲတာများမတိမရှင်းနားမလဲတာများဖြစ်ခဲ့သောရှိခဲ့သောဆရာရဲ့ဖုန်းနံပါတ်ဖြစ်တဲ့39945လုံး3939ဟာလား4005လုံး6နဲ့တင်ငါတို့ဖြင့်ဓာတ်ရိုက်ဆက်သွယ်မြင်ရနိုင်ပါလေ900သားသမီးအားလုံးကိုစိတ်နှပ်ဖြာကြားမှချမ်းသာပါစေကြောင်းဆုံးမကွန်ဆူတောင်းမြတ်တာကိုတာအပ်ပါတဲ့တောက်ချသားများအားလုံးကြားမှချမ်းသာကြပါစေမင်္ဂလာပါခင်ဗျာကျွန်တော်များပုံနဲ့တော်ဘီရင်ဆရာရနိုင်ထုံရန်ကုန်မြို့တော်မှခန္ဓာနေခန္ဓာသားသမီးအားလုံးကိုစိတ်နှဖျားကြမ်းမှချမ်းသာပါစေကြောင်းဥစွာပဏမစုတောင်းမြတ်တာပို့တာအပ်ပါတယ်2024ခုနှစ်အောက်တိုဘာလသတင်းကြော်လခန္ဓာနေခန္ဓာသားသမီးခန္ဓာနေနာမစက်နေသားသမီးစက်နေနေဖွာကန်စားတာရှင်မြတ်ဤကံကြမ်းမှကန်စားတာဟော့စတန်လီကိုတွက်စီရဟော့ပြောချက်ဟော့ကင်းလေးတစ်ခုများဆွေးနွေးဟော့ပြောပေးချက်တာဖြစ်ပါတယ်စက်နေသားသမီးအားလုံးနာတော်တာဆင်နိုင်ကြပါစေ။ဆောင်ရန်ဆောင်ရန်သိရှိနားလည်နိုင်ကြပါစေလို့ဆုံးမကောင်းတဲ့မေတ္တာပို့တိုင်ဟောပြောပေးပါရစေနော်။စနေသားသမီးနာခမ ्या အော်တိုဘာလသတင်းကြော်လာမှာမမျော်လက်ပတ်မထက်မဖက်နဲ့အံဩစာဖြစ်စဉ်မျိုးတွေကြုံတွေ့မယ်။ဝေးကွာနေတဲ့မိတ်ဆွေတွေတို့နဲ့ပြန်လည်ဆုံစည်းရမယ်။ကံအကျိုးပေးထူးခြားဖြစ်စဉ်တို့နဲ့ပတ်သက်ပြီးအပြောင်းအလဲတွေကြုံရမယ်လားတလားဖြစ်နေတယ်အနေနဲ့ကယူဆိုင်ပေးရမှာကရောင်းမဝင်မှကိစ္စတွေကြုံတွေ့ရတတ်တယ်စိုက်ပျိုးရေးလုပ်ငန်းမွေးဖြူရေးလုပ်ငန်းလုပ်ငန်းစီးပွားတို့ထူးခြားဖြစ်စဉ်တွေကြုံတွေ့မယ်အလုပ်အကိုင်မှာကောင်းတဲ့အလုပ်ကိုင်တွေကောင်းမွန်လာတာတွေကြုံတွေ့မယ်အောက်တိုဘာ12ရက်23ရက်နောက်ပိုင်းအောက်တိုဘာလဒုတိယအပတ်ကနေစပြီးတော့လုပ်ငန်းအဆင်ပြေမယ်ကုသိုလ်ကံလေးတွေတမှုထူးခြားလာမယ်အမတာအာတတရောစ조사ပြီးလောက်ကနေတဲ့၄၅၆လကြရအကျိုးမပြုနေတဲ့ကိစ္စတွေအကျိုးပေးသွားမယ်ရရမယ်ကျွေးပြီးတော့လည်းမမျောနေပဲရရှိမယ်နည်းနည်းလေးဂယုဆိုင်ပေးရမှာကအပြောမှအစုံမှဖြစ်တတ်တယ်မပြောတတ်တော့ဇဲရာနဲ့တူတယ်ဆိုတာဖြစ်သွားတာမျိုးတွေရဲ့ရဲရွာရဲ့လုံမဲကိစ္စတွေမှာနားလည်းမလွဲသွားတာတွေကြုံရတတ်တဲ့အချိန်နည်းနည်းလေးဂယုဆိုင်ပေးရမှာကကြာမှရေးမှာဘယ်ရှိတော့ညာခြေတော့ရှိခိုက်တန်ရာတို့ရတတ်တယ်ဘယ်ရှိတော့ညာခြေတော့ထိခိုက်တန်ရာရတတ်တဲ့အတွက်ဘယ်လိုပဲဖြစ်စေဖြစ်စေလောက်တာကိုင်းတာဆောင်ရွက်တဲ့နေရာတွေမှာတတိထားရမယ်ညာအညာနဲ့ခရီးထွက်ခွာခြင်းညာအညာနဲ့ခရီးသွားလာခြင်းဂယုဆိုင်ပေးရမယ်
မြောက်အရက်မြောက်ပိုင်းမြောက်ဖက်ချမ်းမြောက်အရက်အကျိုးမပေးချင်ဖို့ဖြစ်နေတယ်တန်ငင်းငယ်တွေသာသမီဂျာတာပရိသာသမီနဲ့တဟာစတာတိမြတ်ချက်မရှိတတ်ဖို့တော်ဖက်လောက်တာစတုရှာလောက်ကင်တာများဂယူးဆိုင်ပေးဖို့စားနေတဲ့မေတ္တာရက်ခဗျာစိအော်တိုဘာ73နောက်ပိုင်းလာကွန်အတော်တွင်ထိအော်တိုဘာ31ရက်အတော်တွင်ထိလုပ်ငန်းရည်တွေအကျိုးပေးမယ်စိုက်ပျိုးရေးလုပ်ငန်းမွေးဖြူရေးလုပ်ငန်းတို့အကျိုးဖြစ်စေမယ်အကျိုးတို့ဖြစ်ထွန်းမယ်ရှေတောက်လက်ထိတ်ကြိုက်တန်ရဂယူးဆိုင်ရမယ်လက်ဇာအနေနဲ့စာတာ31အခိုင်မှာဆိုရင်ဖျားနာပါရန်ပါရခဝင်လာတက်တယ်ဂယူးဆိုင်ရမယ်အိမ်နောင်ကြီးတင်းမြတ်တယ်ငဲရွယ်ပြိုရွယ်သူတွေအရှိရတာအစင်မပြေတက်တာတမီးစားကနာအစင်မပြေတက်တက်လာအိမ်နောင်တဲ့အိမ်နောင်ရှင်မြဖို့အစားစားရရာတင်းမြတ်မယ်အစင်ပြေမယ်ကုသိုလ်ကံထုံးမှကုသိုလ်ကံတမှုကောင်းမှတကူကြီးဖရာဖုံမြော်ရတာသတင်းစကားကောင်းကြားရမယ်ကံထူးတာတွေပေါက်ပေါက်အကျိုးကေအကျိုးပြုကိင္ကနံပါတိတ်ကိင္ကနံလေကိင္ကနံကိုကိင္ကနံအကျိုးပေးမယ်တိတ်ကိင္ကနံလေကိင္ကနံဟိုကနံအကျိုးပေးစေမယ်အကျိုးဖြစ်ထွန်းမယ်ခရမ်းရောင်နတ်ပြနည်းနည်းလေးဝတ်ဆင်ခြင်းစိတ်ချမယ်ရွှေအိုရောင်ဖြူဆွဲရောင်ဖြူနုဖြူဝအကျိုးပေးမယ်အရှောင်းနော်ရွှေအိုရောင်အကျိုးပေးမယ်မင်္ဂလာရှိစေမယ်တာရည်နာရည်ကျေကြီးရွာကြီးမင်္ဂလာကိစ္စတွေပျော်ရွှင်ရမယ်စိတ်ချမ်းသာမယ်ဟာသားစိတ်ရှိတယ်ရေရီမောမောနေချင်တာမရီမပေါနိုင်တာလေးတွေဖြစ်နေတယ်ရေရီမောမောလေးတွေစိတ်ချမ်းသာမှုတွေဖြစ်တတ်လာမယ်အော်တိုဘာလာ20ရက်နောက်ပိုင်းဝါလာကင်းလို့တရင်ကျုံပျော်နိုင်မယ်ရီမောနိုင်မယ်ပျော်ရွှင်နိုင်မယ်နှစ်လသုံးလမရီမပေါပျော်ရွှင်ခြင်းမရှိတာလေစနေသားသမီးတို့အတွက်ထူးထူးခြားခြားပျော်ရွှင်မှုစိတ်ချတာမှုပေါ့ပေါ့ပျော်ရွှင်နိုင်မယ်အနုပညာစပီးစိတ်ခံစားမှုရှိတယ်ပျော်ပျော်နေတတ်တဲ့လာတလဆတာဖြစ်ထွန်းလာလိမ့်မယ်စနေသားသမီးကိုဝမ်းသာစရာလေးတွေဖြစ်လာမယ်တာရင်နာရင်ရဲ့ရေးရွာရေးလုံမှုပျော်ွယ်ရွှင်ပွေစိတ်ချမ်းသာမှုပေါ်လာမယ်နည်းနည်းတော့စကားမှတော့မဖြစ်ဘူးပရိပတ်ခါမှဖြစ်ဘူးဆရာရှိမှပြောပြထားတယ်ကကြိုးဆိုင်ပေးဖို့လဲစာမြတ်တာရက်ခံကြမ္မာရေးစာတာပိုင်းမှာရှေတောက်ကိုလက်ကိုအတူရိုးဆိုင်ရှေနဲ့လက်လက်နဲ့ရှေကယူးဆိုင်ပေးရမယ်။တောင်းချိုထူးချမယ်။ရှေမှာလာမယ်လားနေကုန်ပြီနောက်ပိုင်း2024ကုန်ပြီ2025အပြောင်းလဲကန်ချမှာဟောကိန်းနဲ့လည်းဆရာအနေနဲ့ဆက်လက်ဆွေးနွေးဟောပြောပေးသွားမယ်။နောက်လမှာနော်ယေရှုအားပေးကြပါဦးနော်။အခုဆရာအနေနဲ့စာတာဆက်ဆက်တာမှာဆိုလို့ရှိရင်အော်တိုဘာလတတိယကျော်လမှာကံကောင်းခြင်းလက်ပွင့်ခြင်းလုံငန်းစိပွားများအောင်မြင်စေလိုခြင်းအတွက်နိစ္စရာဖရာစေတီမိမိပါဝန်ခြင်းမိမိရက်ကွက်မိမိဖရာစေတီចောင်းကမှာဖရာစေတီပထုံးမှာစနေတောင်းမှာမိမိမွေးနပ်သောစနေကြိုတိုင်းစနေတောင်းဖယောင်းတိုင်း6တိုင်းဖယောင်းတိုင်း6တိုင်းနွားနို့တစ်ခွက်ကတ်လို့ပူဇော်ပြီးတော့ပူဇော်ပေးပေးပါဒုက္ခဒုက္ခအတိုက်အခိုက်အနောက်အဆက်အဟံအဒါများကင်းဝေးပါစေကြောင့်ဆိုတောင်းရင်မေတ္တာပို့ပေးပါဇေနဘိဇေယောသဒ္ဒယနသောတာဝိညာဏဓာတုယာတသမုခဏိသဓမ္မာနေအောက္ခရပိဇေနဘိဇေယောနန္ဒယနကနဝိညာဏဓာတုယာတသမုခဏိသဓမ္မာနေအောက္ခရပိဇေနဘိဇေယောသဒ္ဒယနဇိဝဝိညာဏဓာတုယာတသမုခဏိသဓမ္မာနေအောက္ခရပိဇေနဘိဇေယောဘုရားဗာယနာကဝိညာဏဓာတုယာတမုကနိသဓမ္မာနဲ့အောက္ခရပစီဣနပစေယောရူပာနဲ့သတ္တယနာကနာယသနရာသာနဲ့ဘုရားဗာနဲ့မနောဓာတုယာတမုကနိသဓမ္မာနဲ့အောက္ခရပစီဣနပစေယောယရူပာနိတိယမနောဓာတုဇာမနောဝိညာဏဓာတုဇာဝတ္တံဤအရူပမေဟောရာသာမေဟောယဓာတုယာသာတဘုကာရိသဓမ္မာနဲ့အောက္ခရပစီဣနပစေယောပစ္စယနိတိတောနေကြည့်တော်ကျွန်တော်ဒီမှာသာမန်တင်ရတော့ပထမတရားလုံးမြင်ကြည့်အားယနေ့တည်းတည်းတည်းမြင်အောင်မြင်စွာရုပ်ဖက်ပူဇော်ခဲ့ပြီးဖြစ်ပါသည်သစ္စာသကားဒီမှာကမှဤမှန်ကန်သောသစ္စာသကားကြောင့်ကျွန်တော်ဒီပုံစံဤမောင်ရမန်ကိုရီးယားနိုင်ငံတို့သွားမိကိစ္စများအဆသာရာရာအစင်းမြင်ချုံးမှုရပါလို့ကိုရီးယားနိုင်ငံတို့အမြန်ဆုံးရောက်ရှိရပါလို့ဤတနည်းအားသာဤမောင်ကောင်းဆက်တဲ့ဂျပန်နိုင်ငံတို့သွားမိကိစ္စ
samya asa sa ya ya asin mi chaw mu ya ba lo yi japan nai ngan lo a myan song yauk shi ya ba lo e ya ba bu wa ba bu ma sa shi lo wei sa shin song sia lakin paw lo myan wa ni sa cha mai ma